ที่นี่จันทรุยงจีตุมยาดูดูว่าสิ่งที่แม่พยายามกับบัดดอกการอ่ะบาลีสุรคริโตลูซาติคันยูชินเนี่ยปฏิบิโรพิโอตัวชินบาร์เองคริโตลูซาติคันยูชินเนี่ยปฏิบิโรพิบาร์เองถ้ากูจันทรุยอหันคันจีติดชินยอหันคันจีติดคันเงี้ยเซลีกันนี่เซชิดที่จันทรุตุยามาพิบาร์เองนกกระบาดโดดีมาเซลีมายินองสมจีเมสุเองนกกระบาดโดดีเลลูซาติโกคันยูย์เจซูโรนเฮลกาวติซาโรนเฮลกาวปีสงเลเยตงารูดเวนตีนีโรมูดีพี่ยุ้ยคาเมโรนไฮตาปาติโตตาโรอีบงเกโตตูอีบงโลโกงารูดีมียาจาบีเดทกบัตรอาพิญยาวใจบอกพยากรณ์ที่เป็นวาสีทกบัตรโดดีสาธิตวิโลเปียวเลยเนาะทีนทกบัตรโดสุรากะประตูเลสุยคริสเพื่อเดอาคันจีติดคันเงติดมาอาสาวุนายทกบัตรโดชีทนทกบัตรโดดีพยาตะเคียนนิดอดูชีทนทกบัตรโดดีเลพยาตะเคียนพิจโตมูอีเดเนาะทนทกบัตรโดดีเลประตูเลพยาตะคินผิดเนาะเอ้อลุสาติอาภิญคริสต์อาภิญจันทรุดีโลกมาลาราผิดเฮาบีพยาตะคินน่ะลุสาติคันอยู่เลยสรว่าอะยานเบเนเนเลยเนาะจันทรุเอลูမျိုးบวชปรองผู้อย่างด้วยสันดาชิจมาล่ะไม่ติอยู่จันทรุสิเลยคริสต์อาบาเจ้าลุสาติคันอยู่ล่ะแหละลุสาติคันอยู่เลยสรก็เจนโรก้าโออภิษเนี่ยเนาะลุตีโลกมาลาเรสุราตีโลกาตีอภิษเนี่ยปีเรนียาพิเตะญิญูเรนียาพิเตะวันเนเรนียาพิเตะนาวิโรเนาะดุขะยอดเรนียาเลยเนาะเอรีเนียมาลาเรสุราก้าอียานยีจีเรนเอาตีมาลาในผู้ยันเลยบาพิเตะเลยลุพยาพิเตะเมลุเยอตุยอตาขันยูเรสุราก้ามาลุเอวูเนาะลู่ลู่เยอตุยอตาคันอยู่ไหนผู้อย่างส่วนตัวบาลว่ามาเลยตู้เยพยาพิชินด้วยเนาะตู้เยตะโก้ด้วยเนาะตู้เยบงจีชินด้วยตู้เยเนาะอานาเสร็จด้วยเนาะตู้เยเนาะพยาพิชินมันตะเหมียเนาะก้องกินตะมันด้วยเยชี้เหมี่ยวชินก้องกินตะมันด้วยเยกู้กวยชินตู้เยบงอลงส่งกูบาลว่าได้เลยทับแค่ปีรอเฮงชาสวนในตีโลกามาลุสาติคันยูลาราพิจเตเนาะตู้เย่พิชินพยาพิชินด้วยกูบาลุตะเลยก้องกินมาทับแค่ปีรอพยาพิเลียบินเฮงชาสวนในลุสาติคันยูลาเรสุรามาเลยวุเนาะเอาบีตาสุเย็นบาจ้องตีโลลุสาติคันยูลาตะเลยสุรอเจซูรอนเฮลกาวติซารอนเฮลกาวปี้ส่งเลียนงารู้ตวินตีนีอยู่เด้ตู้เยเจซูเตียรฤปี้ยินตู้เยติมาติซารอนเฮลุบยอเด้ The truth ตู้เยตมาเตียอำหันเตียเนี่ยตมาเตียไม่ถูกบุตมาเตียฤเนี่ยไอ้นี่เจซูรอนเนี่ยปี้ส่งเนี่ยตู้เยบงกูเจนเราบาลผิดโพเลยตูเนี่ยเจนเราเสสานโพเนาะตูตู้เยเนาะเจซูรอกูจันโนจุยวะซัวคำพูดอย่างด้วยตู้มาชีเดเนาะอยาฤกูจันโนรู้กูเลยคันซีฉินเดด้วยจาวเฮงชะซัวเนี่ยลุสาติคันอยู่ลาดาဖြစ်တယ်ဒီเจซูรอโลပြောတဲ့ခါမှာအများကြီးပဲကျွန်တော်ဆက်ပြီးတော့ကြည့်မယ်ဆိုရင်ငါတို့တွင်တည်နေတော်မူသည့်ဖြစ်ခမဲတော်၌တပါတိတော်တားတော်ဤဘုံเกตุตุอิบงกูงารุงารุติมีญาจาเปพะยาเยบงกูจนไม่มีနိုင်ဘူးမလားအဲ့ဒါကိုခမဲတော်ရဲ့ယင်ခွင်ထဲမှာရှိနေတဲ့ခရစ်တော်အားဖြင့်သူ့ရဲ့ဘုံတွေကိုကျွန်တော်တို့နားလည်ဖို့ရန်တွဲပါလို့တာလေလူစာတိခံယူလာတာဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဒါကြောင့်မလို့ကျွန်တော်တို့ရဲ့တက်တာထဲမှာလေကျွန်တော်တို့အထဲမှာခုကျွန်တော်တို့အနေနဲ့မြားတီမှာဆိုရင်တမာတရားရှိသလားကျွန်တော်တို့အထဲမှာตมาเตียရှိတယ်เนาะตีตมาเตียဒီเจซูတော် ਨੇ
ธรรมตยาเนี่ยจีซูโรจีซูโรสุรากะเนาะลูไตวันเหมี่ยวสีနိုင်เดเนาะลูไตကိုဖယားနဲ့ပြန်လဲပြီးတော့တင့်မြတ်စေတဲ့အရာဖြစ်တယ်အဲ့ဒီတရားတွေကျွန်တော်တို့မှာရှိလားရှိတယ်အဲ့ဒီကျွန်တော်တို့အแทမှာธรรมตยาเนี่ยဖယားသခင်ရဲ့จีซูโรကိုလူတွေကဆက်ဆံဖို့ရန်ဆိုရင်ကျွန်တော်တို့လည်းပါဖြစ်ဖို့လို့တည်းနေစင်တဲ့တာမှာထင်းချချင်းခရစ်တော်ကဖယားသခင်ကလူသားအနေနဲ့မဟုတ်ဖယားအနေနဲ့လူသားဖြစ်ကိုခံယူရဲဆိုတာကလွယ်သလားမလွယ်ဘူးတော့အဲ့ဒါသူအဲ့ဒါလို့ထင်းချချင်းနဲ့เนาะလာချင်းဒီကျွန်တော်တို့များစွာဂျေဇူးတော်ကို၎င်းနောက်တမန်တရားကိုရရှိဖို့ရန်တွေ့ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ရဲ့တူတယောက်ရဲ့အသက်တာအရင်ကြီးကြီးတယ်เนาะတင်အแทမှာဒီနေ့ဂျေဇူးတော်ဖယားပြုတဲ့ဂျေဇူးတော် ਨੇ တမာတရားဖယားနှုတ်ကပတ်တော်တင်ရှိတယ်အဲ့ဒီရှိတဲ့အရာကိုသူတပါဆက်ဆံဖို့သူတပါရရှိလာဖို့ရန်ဆိုရင်လေရရှိလာဖို့ဆိုရင်တင်းရဲ့ပါလေမန္မာနာတွေချိုးဖဲ့ဖို့လိုတယ်တင်းရဲ့ဖြစ်ချင်းတွေเนาะကျွန်တော်တို့ရဲ့ဆန္ဒတွေကိုညင်းပယ်ပြီးတော့နှင်းချစွာနဲ့တိုးဝင်မှပဲကျွန်တော်တို့ရဲ့အแทမှာရှိတဲ့ဖယားရဲ့ကြီးစူးတော်နဲ့ဓမ္မတရားကိုလူကလူတခြားလူတွေကဘာလို့မှလဲဆက်ဆံဖို့ရန်တွေ့ဖြစ်တယ်။နောက်ပြီးတော့တနည်းအားဖြင့်သူသည်ကျွန်တော်တို့ကိုမိတ္တဟာယအယံဖွဲ့ခြင်းတယ်။နော်ဘာကြောင့်လဲဆိုဖယားသခင်ကနာဝိညာဉ်ဖြစ်တယ်ကျွန်တော်တို့ကကိုယ်ခန္ဓာနဲ့နေတဲ့ခါကျတော့နာဝိညာဉ်နဲ့ကာကိုခန္ဓာတွေးသားနဲ့မိတ္တာရဖွဲ့လို့မရဘူးလေကျွန်တော်တို့ကိုချစ်လွန်းလို့ကျွန်တော်တို့ကိုနှမျောလို့ကျွန်တော်တို့ငရေကနေလွတ်မြောက်ဖို့ရနှိမ်ချစွာနဲ့လာရောက်မိတ္တာရဖွဲ့တာဖြစ်တယ်။ဒါကြောင့်မိတ္တာရတည်လည်းပဲအရင်ကြီးကြီးတယ်နော်လူဟာမိတ္တာရမရှိရင်လူလူချင်းတောင်မှမိတ္တာရမရှိဘူးဆိုရင်ဘာဖြစ်တယ်လဲစိမ့်နေတော့မိတ္တာရရှိရင်ဘာဖြစ်တယ်လဲအရာยินนี่เด้อายันยินนี่เด้เนาะลูลูชินมาตองมาเมกตหายะโหลเด้ตัสวินวุญญียามาพยาเนี่ยโหละจนเราโหลเด้ไอ้โหลเว้ยตูตบ้าโกยะနိုင်ผู้ยันสวยจนเราลูฤก็บาลุผู้โหลตะเลเมกตหายะปิ้วผู้โหลไอ้นี่เมกตหายะมาแล้วเป้นเนาะยีเวเฉ็ดชื่อยามั้ยคริตโตก็ติมานันหิงฉะสวนเนี่ยลูสาติขันอยู่เด้สร้าไม่ลวยอูเนาะแต่เจ้าคริตโตลูสาติขันอยู่ลาได้คามาตูแลจีกวยตัดตะละจีกวยตัดเดวันเนตัดตะละวันเนเรตูโกอเมียวส่งแก่เยอผิดตีนสุขชะเรตูริฟาริเชรี่แลไม่เหมียวล่ะอเมียจีชื่อเดดาเมลูริโกยะฉินเดด้วยจาเจซูรอเนตมาตยาโกตู่มาชื่อนี่เรอะยาโกยะเสฉินเดด้วยจาลุสาติขันอยู่เดดาเจ้าจันโรเยตัดตามาแลจันโรไล่นี่เรကိုကိုယ်နေတဲ့ဖယားသခင်တောင်မှသူ့ရဲ့ဘုံတွေသူ့ရဲ့တကိုးတွေเนาะကိုကိုယ်ချင်းသူ့မှာရှိသမျှအလုံးကိုထားပြီးတော့ကျွန်တော်တို့တွေကိုရဖို့ရန်လာတယ်ဆိုရင်ကျွန်တော်တို့လည်းသူတပားကခရစ်တော်ကိုရဖို့ရမှာဖြစ်ဖို့လို့တည်းလေကျွန်တော်တို့လည်းလူစာတိတော့မခကျွန်တော်လူစာတိနဲ့တက်ရှင်နဲ့ဆိုတော့သူ့လိုတော့မဟုတ်ဘူးဒါမဲ့ဘာလို့ဖို့လို့တည်းလေကိုကိုကိုညင်းပယ်ဖို့လို့တယ်ဟေဘရဲတစ်ဆယ်မှာဆိုရင်ကိုရောရဲ့အလိုကိုဆောင်ရမ်းတော့ဟာကျွန်တော်တွားပါမယ်เนาะဒါကိုကျွန်တော်တို့တွေးရတယ်ဒါကြောင့်သူရောက်လာချင်းဖြင့်ဆက်ချောင်းမှာပါတွေးရတယ်လေဆိုတော့ထိုသူဤပြည့်စုံခြင်းမှလေဂျေစုတပား၌ထန့်စင်၍ဂျေစုတပားကိုငါတို့ရှိသမျှသည်ခံရကြပြီသူ့မှာရှိတဲ့ဂျေစုတော်ကတခုတည်းမဟုတ်ဘဲနဲ့သူ့မှာရှိတဲ့ဂျေဇူးတရားရှိသမျှကိုကျွန်တော်တို့ခံရတော့ခွင့်ရသလားရတယ်ခရစ်တော်အားဖြင့်ခံရတဲ့ဂျေဇူးတော်တွေရည်တွေ့ကြည့်နော်အယံများတယ်ကျွန်တော်တို့ဒီနေ့ကျမ်းမာဖို့ဆိုရင်လေခန္ဓာပိုင်းမှာကျမ်းမာဖို့ဆိုရင်လေဖို့ခပေးနိုင်သလားမပေးနိုင်ဘူးဒါဟာဖယားသခင်ရဲ့ဂျေဇူးတော်ကြောင့်ကျွန်တော်တို့ကျမ်းမာခွင့်ရတာနော်ဒါကြောင့်အခုကျမ်းမာတဲ့လူတွေများများဖယားကိုချီးမွမ်းပါနော်ကျမ်းမာတဲ့သူတွေကျမ်းမာတော့မှဖယားအတွေ့အသက်ရှင်ပါကျွန်တော်ပြောတာအချိန်ပြည့်နေတော့ကျွန်တော်တို့အကုန်လုံးမှုတော်ဆောင်မဖြစ်နိုင်ဘူးအကုန်လုံးတက်တည်ခံမဖြစ်နိုင်ဘူးကျွန်တော်တို့ကဒါပေမဲ့အချိန်ပိုင်းနဲ့ရတယ်ဟုတ်တယ်မလားအားတဲ့အချိန်လေးမှာ
เนาะอลุกนาได้เฉิงเลมาเนาะเนาะอิงมันนาได้เฉิงเลมาจนเรายะได้เฉิงเลมาจนเราพยาอตวยปาวินနိုင်တယ်ကျွန်တော်တို့စိတ်ကပ်နိုင်တယ်အခုကိုခိုင်ပြီးလဲသူမအားဘူးเนาะမအားတဲ့ကြားထဲကနေပါလို့တလဲအေးဝင်ကလေးပတ်တိုင်းလိုက်လာတယ်เนาะအခုကျွန်စာအုပ်တည်နေတယ်တင်ခန်းစာပြီးရင်သူလဲပြောတော့မယ်တဲ့ကျွန်တော်အယံဝန်တာတယ်เนาะကျွန်တော်တို့ခံစားရတဲ့ဂျေဇုကိုရည်တွက်ကြည့်တိမာပါပြောလဲထိုသူဤပြည့်စုံခြင်းလေတဲ့အဲ့ဒါဘာတူလဲဖယားသခင်ရဲ့ပြည့်စုံခြင်းလေခရစ်တော်ရဲ့ပြည့်စုံခြင်းဒီယေຊູတပါးမှာတပါး၌ထက်ဆင်း၍ယေຊູတပါးကိုငါတို့ရှိသည်မြသည်ခံရတယ်เนาะကျွန်တော်တို့ခန္ဓာပိုင်းမှာလည်းဘုရားကစောင့်ရှောက်တယ်ကောင်းချီးပေးတယ်เนาะစားနိုင်တောင်းနိုင်တယ်အလုံးလုံးနိုင်တယ်เนาะလိုလေသေးမရှိညမှာလည်းအေးအေးဝါးဆွမ်းနဲ့အေးပြွားတော့ခွင့်ပေးတယ်ကျွန်တော်တို့လို့เนาะကောင်းချီးမခံစားတဲ့လူတွေအများကြီးရှိတယ်เนาะအခုလေမင်းရတော့လည်းမစားနိုင်เนาะတခါတည်းနဲ့နော်အာမကြမ်းမမာစေယုံမာပဲတချိန်လုံးတစ်ခုပြီးတစ်ခုဒါမဲ့အခုကျွန်တော်တို့ဖယားရဲ့ကြီးစုခံစားလွန်းလို့ပါဖြစ်တယ်လေဖယားနဲ့ဝေးတယ်နော်အထူးထင်ဝိညာဉ်ပိုင်းမှာစဉ်းစားကြည့်ကြီးစုတပါး၌လဲတပါးထပ်ဆင်း၍ခံစားတယ်ဆိုတာကျွန်တော်ခရစ်တော်အဖြစ်ပြန်စဉ်းစားကြည့်လေနော်ယုံကြည်သောအဖြစ်ကြီးစုတော်ကြောင့်ပါလို့တယ်လေကေတင်ချင်းတို့ရောက်တယ်ကေတင်ချင်းတို့ရောက်တယ်ထာဝရတေရရဟောလမလားဒုဒုတိယမွေဖွားချင်းခံတယ်ခရစ်တော်ကိုရတယ်ပညတ်တရားချင်းချင်းနဲ့လွတ်မြောက်တယ်ခရစ်တော်အားဖြင့်ကြောင့်ဖယားရှေးမှာဖြောင်းမတ်တယ်ခရစ်တော်အားဖြင့်ဖယားသခင်ရှေးမှာကျွန်တော်တို့ဟာတန်ရှင်တယ်ခရစ်တော်အားဖြင့်ကျွန်တော်တို့ဘုံဝတ္တရေရှိတယ်ခရစ်တော်အားဖြင့်ကြောင့်ငါရဲကနေလွတ်မြောက်တယ်နော်ဝိညာဉ်ပိုင်းမှာလည်းကျွန်တော်ဂျေဇုတော်တခုပြီးတခုကျွန်တော်တို့ထပ်ထပ်ပြီးတော့ကျွန်တော်မခံစားရဘူးလားခံစားရတယ်မထိုင်မသန်တော့ညာဘူးပီတခုတခုပီတခုခရစ်တော်၌ရှိတဲ့ဂျေဇူးနဲ့တမန်တရားတွေကိုကျွန်တော်ခံစားရသလားခံစားရတယ်ခံစားရတယ်နော်ဒါကြောင့်မလို့ထိုတရားကိုကျွန်တော်တို့အแทမှာရှိတယ်အဲ့ဒီဥစ္စာကိုသူတပားကိုလည်းဘာလို့ဖို့လို့တလဲကျွန်တော်တို့ပြန်ပြီးတော့ lesson ကန်းဖို့လိုတယ်လူအမြင်မှာတော့ဂျေဇူးเนาะကောင်းကြီးတွေကနှမျိုးရှိတယ်เนาะလူအမြင်မှာရှိတဲ့ကောင်းကြီးနဲ့ဖယားမြင်မှာရှိတဲ့ကောင်းကြီးเนาะလူတွေကတန်ဖိုးအရာတွေเนาะထိတွေ့နိုင်တဲ့အရာတွေထင်ရှားတဲ့အရာတွေပြလို့ရတဲ့အရာတွေဟာအင်မတန်မှကြီးလို့ရှုကောင်းတဲ့အရာတွေကိုပိုင်ဆိုင်ထားတာเนาะတန်ဖိုးကြီးတွေဒါတွေပဲကောင်းကြီးလို့ထင်တာဟုတ်ပါတယ်ဒါလည်းခန္ဓာကောင်းကြီးဖြစ်တယ်ဒါပေမဲ့ခန္ဓာဟာမတည်မြဲဘူးဆိုတော့ကျွန်တော်အလုံးသိတယ်တနေ့ကြိုက်တာတွေကပျောက်ကွယ်သွားလိမ့်မယ်ဒါပေမဲ့ကျွန်တော်တို့နော်ခရစ်တော်အားဖြင့်ခံစားတဲ့ဂျေဇုတော်ကတော့ဘယ်ထိလဲကောင်းကင်နိုင်ငံအထိဖြစ်တယ်နော်မပြောင်းမလဲနိုင်တဲ့ဂျေဇုဖြစ်တယ်ဘုရားသခင်ဂျေဇုပြုခြင်းဖြစ်တယ်နော်ဒီမှာကျွန်တော်တို့ဝိညာဉ်ရေးရမှာနော်တမာတရားတိကျွန်းချင်းတမာတရားကိုတန်ဖိုးထားချင်းတမာတရားကိုနှစ်တက်ပြီးတော့နှလုံးသွင်းပြီးတော့ဆွဲလန်းချင်းတန်ဖိုးဖြတ်လို့မရဘူးเนาะတန်ဖိုးဖြတ်လို့မရတင်တို့ဒီတမာတရားကိုတိကျသဖြင့်ထိုတမာတရားသည်တင်တို့ကိုလွှတ်လိမ့်မယ်လွတ်မြောက်ချင်းဆိုတာတမာတရားမှာပဲရှိတယ်เนาะတမာတရားမှာပဲရှိတယ်ဒါကြောင့်ဆာလံဆရာကသူပြောတာကျွန်တော်စဉ်းစားတာလေခါမှာတချို့လူကမတူဘူးအခုကျွန်တော်ကျန်းစာကိုဂိုင်ကြတယ်တချို့လူတွေအတွက်ဆိုရင်ကျန်းစာဟာအရာတန်ဖိုးရှိလိမ့်မယ်ကျန်းပိုက်တပိုက်ဖတ်ရတာကိုနားလေတော့အရာဝမ်းမြောက်လိမ့်မယ်နော်တချို့လူတွေအတွက်ဆိုရင်ဒီကျန်းစာဟာတန်ဖိုးမဖြတ်နိုင်တဲ့အရာဖြစ်လိမ့်မယ်ဒါမဲ့တချို့လူတွေအတွက်တော့ကျန်းစာဒါမဲ့သူ့ရဲ့เนาะကျွန်တော်တက်တာတည်းမှာဘာမှเนาะအယတာမတွေ့ဘူးเนาะခွန်အားမဖြစ်ဘူးအဲ့လိုမျိုးတွေလဲကျွန်တော်တို့ဘာလို့မှလဲရှိမယ်ဆာလံဆရာပါပြောလဲထုတ်ကပတ်တော်ဒီကျွန်တော်အတွက်ပါလဲဆွေငွေအထောင်အတောင်ထက်မကတန်ဖိုးရှိတယ်ဒါဆိုကျွန်တော်တို့ဝိညာဉ်ပိုင်းမှာယေရှုတော်ထပ်ပြီးတော့ကျွန်တော်ခံစားရတယ်เนาะကောင်းကင်ရောက်ဖို့ရန်မထိုက်တန်တဲ့လူတွေလဲကျွန်တော်တို့ဟုတ်တယ်မလား
นาะก้องกินยောက်ผู้มาไถ่ตันได้ลูกฤทธิ์ผิดเดจูนจิ่งชิงโกคันปิ๊ดงะเย้มาตั้วไถ่ได้ตูฤทธิ์ผิดเดยะคุเปลี่ยนลินจูนรุพยาอตันจ้าต่อเลยน้ามาถองได้ลูกฤทธิ์เลยหอดมะล่ะพยาชื่อเลยสู่ราตีบิเมมะจ้าวยุ่นเนตูฤทธิ์เลยพยาโกอะฉิ่งไดเบสิกนาซีได้ตูฤทธิ์ကျွန်တော်တို့ဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ရဲ့အပြစ်တွေကျွန်တော်တို့ရဲ့ဒုစရိုက်တွေထက်ဖရာသခင်ရဲ့ကြီးစိုးတော်ဟာတာ၍မများဘူးလားများတယ်ကျွန်တော်ထပ်ပြီးတစ်ခုပြီးတစ်ခုပြီးတော့ခံစားရတယ်ကျွန်တော်တို့ဒါဝိညာဉ်ရေးရမှာကောင်းကြီးမင်္ဂလာဖြစ်တယ်ထိုအရာတွေကိုကျွန်တော်တို့မှာရှိတယ်ခရစ်တော်ဘာကြောင့်လူစားတိခံယူတယ်လဲသူ့မှာရှိတဲ့ကြီးစိုးတော်နဲ့တမန်တရားကိုကျွန်တော်တို့ရစေခြင်းလို့လေကျွန်တော်တို့ကိုပေးခြင်းလို့လေตูเนี่ยตูวันเหมี่ยวฉินลุเลยห่าได้มะล่ะถ้าจ้องตูเยบงนี่ตูเยอานาตะโกเนาะตูเยบงจีฉินมิงลาดิอกงท้าแค่พี่รอเพ่งฉะสวนเนี่ยลาดุลูจนเรามาเลยชื่อได้อะอย่างนี้โกตูตะบ้าโหสะสันสีผู้อย่างด้วยจนเราก็ชูแผ่ผู้ลูเลยปิชินปอลูอ่ะบาပြောเลยสรงารุเยกูขันธาหามีอูผิดเด้ဒါပေမဲ့အဲ့ဒီမြေအိုးထဲမှာတမာတရားဘန္တာကိုဖွင့်ထပ်ဖွက်ထားတယ်။ငါတို့ကနော်အဲ့ဒီမြေအိုးထဲကဘန္တာကိုထုတ်ပြီးတော့သူများကိုဘာလို့လဲပေးတယ်။ပြောချင်တာကကျွန်တော်တို့ကိုခန္ဓာတည်ပျက်စီးမယ်လေဟုတ်တယ်လေမြေအိုးပဲ။ဒါပေမဲ့ကျွန်တော်တို့အထဲမှာရှိတဲ့တမာတရားကအပြင်ဖက်ဘန္တာထက်ဝိညာဉ်ပိုင်းဘန္တာပိုမကောင်းဘူးလား။ပိုကောင်းတယ်ကျွန်တော်မှအများကြီးရှိတယ်။အဲ့ဒါကိုထုတ်ပြီးတော့ตูตะบ้าโกบาลุอ่ะมะแลเลสินก้านยามเองอินชาชินโลเรนาคันชินโลเรเนาะสกานาทองอุงคันชินเนี่ยตัวเสกคนมาบาပြောเลยอาจารย์หมู่ก็ปี้เนตยาโกม้อฉีเล็ดတွင်ไปတော်หมู่อีเจซูตยานี่ติสาตยาหูหมู่ก็เยชูคริสต์อาภิဖြစ်တည်းမောရှိလက်ထက်တုန်းကဆိုရင်မောရှိပေးတဲ့ပြီးညက်တော်အခုနော်ပြီးညက်တော်ဆယ်မှကျန်းစာတုပ်လုံးရဲ့နော်ပြန်ရှာဖွေတဲ့အခါမှာပြီးညက်တော်ကနော်613ပါရှိတယ်လို့ကျွန်တော်သိရတယ်နော်အဲ့ဒီထဲမှာကျွန်တော်သိတာများတာက613ပါတော့ထားလိုက်တော့ပြီးညက်တော်10ပါလိုက်နိုင်သလားတစ်ခုပြီးတစ်ခုကျွန်တော်ချူဖောက်နေတာနော်တခုပြီးတခုကျွန်တော်တို့ကချိုးဖောက်နေတာနေ့တိုင်းပဲเนาะပြီးညက်တော်ဆယ်ပါးမပြောနဲ့အာဒာမနဲ့ဧဝကိုဘုရားကပြီးညက်တော်ပဲနဲ့ပါပေးခဲ့လေတပါးပဲပေးခဲ့တာကောင်းမကောင်းတိကျွညာပြီးညက်တိကိုမစားနဲ့စားတော်နေမှာဧကန်မန်တည်ရမယ်ပြီးညက်တော်တခုတောင်မှလိုက်နိုင်သလားမလိုက်နိုင်ဘူးเนาะကျွန်တော်တို့ပြီးညက်တော်တခုတောင်မှမလိုက်နိုင်ဘူးကဲပြီးညက်တော်မလိုက်နိုင်ဘူးဆိုရင်ဘာဖြစ်တယ်လဲဂျင်းချင်းပဲခံရမယ်ကျင့်ခြင်းပဲဒါကြောင့်ကျွန်တော်တို့တွေဟာမောရှိအဖင်းပေးတဲ့ပြီးညက်တော်ရဆိုရင်ဘယ်သူမှကောင်းကင်နိုင်ငံရောက်ထိုက်တဲ့တုတ်တော်လေခရစ်တော်အားဖြစ်တော့ဘာဖြစ်တယ်လဲဂျေစုတရားနဲ့တစ္ဆာတရားမူကခရစ်တော်အားဖြင့်ဖြစ်တယ်ကျွန်တော်တို့ခရစ်တော်ကြောင့်ဂျေစုတော်ခံစားရတယ်ဂျေစုတော်ဆိုတာကအခမဲ့ဖြစ်တယ်နော်ကျွန်တော်တို့ဒီအေးမှရတမျှဒီပါလေအခမဲ့နော်အခမဲ့ပဲတမာတရားကိုလေဘာလို့လဲတဏှာမှာတော့ဘာလို့ပါလဲဝယ်ပါတုတ်တန်ကြမ်းထဲမှာလေတမာတရားကိုဝယ်လို့မယောင်နဲ့ဒါမဲ့ဒီနေရာမှာတော့ဘာလို့တလဲဂျေစုတရားနော်ဂျေစုတရားနဲ့တစ္ဆာတရားတစ္ဆာတရားဆိုတာ the truth တမာတရားဖြစ်တယ်အဲ့ဒါခရစ်တော်အဖင်ကျွန်တော်တို့ကဘာလို့တလဲရတယ်ဒါကြောင့်ကျွန်တော်တို့ခန္ဓာပိုင်းမှာလေနော်ခန္ဓာအဲ့ဒါကြောင့်ပဲအပြစ်ပွားများသည့်အရာမှာကြီးစုတော့ဘာလို့လဲတာ၍ကျွေဝရတယ်နော်ကျွန်တော်တို့အပြစ်ထဲခံရတဲ့ကြီးစုတော့ဟာတာ၍ကျွေဝသလားကျွန်တော်တို့ကျွေဝရတယ်ကျွန်တော်ကဒါတို့အပြစ်လုပ်တယ်ဟာဒါလေးလုပ်ပြီးတော့ဖခင်လည်းမခံတော့ဘူးနော်ဖုရားကပယ်သွားပြီလားဖုရားကစွန့်သွားပြီလားတကယ်တမ်းကြည့်မယ်ဆိုရင်တို့တို့အပြစ်ပွားများလေလေဖုရားရဲ့ကြီးစိုးတော်ဘာဖြစ်လေလေလဲကျွေဝလေလေပဲကျွန်တော်တို့
าเจ้าเลยสรปิดเมียเมียลุกได้ลูกอ่ะโอ้จะนอนมาไทยดันบาบูเขาได้มาละจะนอนจะมาพยายามตาพิชินดอมามาไทยดันบูพยายามคนรู้ป้ามาละเออไอ้ลูกในจะนอนรู้มีนเดลีแต่บีเม่เอรีอภิลุกได้ลูกอ่ะพยายามเจสุตยาอุปยันนาเลยเลยข้ามาโอ้จะนอนรู้เท็ดตูรูปูปิโรกังจีขันซาตีเล่าจะนอนจะมารู้ปิดมีอะไรดอมาพยายามคนรู้ป้าละฮ่ากองไล่ด่าสูบูบีโร่ชีสูโร่ตูปูยี่ไม่ช่วยว่าบุลาตาอยู่ตูคันซาเลยเนาะแต่ถ้าคริสต์โตอาพินอโลงส่งตัวยากูจะน้อยยาชีดละยาชีเดตูอ๋อชีสูโร่เดบาบีเดบาทัศน์ยุยเดบาบีเดบาจะน้อยบาลูอาดเลยคันซาเรตูรีพีเดแต่เจ้าทูชีสูตยานให้จะน้อยบาลูพูดเลยขันขันพูดลูอาดพยายามจีซูตยาโกจโนรูมันไม่เลี้ยวพูยันตัวลูอัดดาพิชเตนอเสร็จชิมาสุยินพยายามคิดดีอเบตูมีมันมีสับผู้ดอเลยคำเอโรยิงคุณให้ชีโดตบาดีโดตาโรดีพยายามคิดโกแบบพิเศษเลยทิ้งชาสีโรมูบีพยายามคิดจโนมันมีผู้บูพยายามบงจีเชนด้วยตุมาชีเรจีซูตยาเนตมาตยาอุจโนมันมีผู้บูดาบีเมตาโรยิชูคริสต์อาพินคาเมโรเยบงลุยคาเมโรเยพิชินลุยกูจันโอนาเลนัยเดล่ะจันโอรูนาเลนัยเดถ้าตัวเลตูกูสีทวดาพิเตถ้าจอมลูจันโอรูเจสูตยานหายขันขันพูยันตัวพิเตเนาะโหเจสูตยาจันสาเรมาเจสูตยากูตีได้ลูกะอายันเนร์เนาะลูเซียวเทมาบาพิเตเลยคริสต์ว่าลูรีโกจำมาสิจลานูโยกาเตอร์วีแต่บีเม่เป็นยาวไปคริสต์โกจีซูตีนพูดอย่างตัวคริสต์ทันลาตะเลยแต่ยาวเทไปคริสต์ชีลาเลยเนาะคริสต์ดองมีอะไรดีเดี๋ยวไปมาเลยกูยาวกากูยาวกาไปมาเลยแต่ยาวไปเปลี่ยนลาละพยาธิขึ้นชิมาพยาเย่จีซูปิวชินแต่เราไม่ขนาดจำมาชินไปเนาะขนาดจำมาชินยาละนูโยกาเตอร์จีซูตีนปุตัวเราจีซูเบสันไหนบ้างมาเลยทวีเมพยาอุบาลุเลยชิมวันเดเตตีนเนาะจีซูตีตันปีรอเปียนลาปีรอกูรออาพิ่งจำมาจันเดกูยาวการอจำมาลุนโลพยาอุบาพี่ตัวไปเลยมีตัวไปจีซูตีนยามาเลยตีตีละมาตีรอจีซูรอเลยมาชิมวันเอาตัวแต่เจ้าคริโรเบมาเลยเสียยาวเทมามีตัวยาวเทเวลากูยาวอาเบมาเลยเนาะถ้าจะมารู้จันโอรู้ยี่เตตัดเหมานี่สิ่งเตตัดเหมาเบมาตีพูดูตะเลสุยเบมาขันขันพูดูตะเลสุยพยาพิวดอจีจูตยามาจันโอขันขันพูยันพยาลูรอชีเดเนาะเราส่งนี่เนี่ยจันซาพยาตีโมเตโอวาราซาดุติยาซาสองอาคารจีนิดอาคารเงยติดเนนิดมาจันโอรู้ตุยาราพิเดพูลูกาตีโมเตกูสายเรขามาเนาะนิดตีอาคารจีนิดอาคารเงยติดนิดมาง่าตาตีนดีเยซูคริสต์ให้ชีโดจีซูตยาจีซูโรอาพินขันขันชินชิโลเบเนียมาจันโอขันขันพูดเลยพยาธิคินเยจีซูโรในขันขันยามีพยาธิคินเยเบียพยาธนาเบียจงจงเบียเคเคเบียจงจงบาสงสันจินเบียลาลาจีซูตยามาเป้ไข่ขันเมสินทั่วยาเรจโนรุกุมานายบุนอลูซูเรไตเป้สงสารชินดิชิลาชิเรลาองมาลาลาองเมเป้ชิมาเป้ปีตัวมาเลยสุยินสงสารชินเนเป้ชิมากินมาเลยสุรจโนรุตีตัวมาเป้มาตีคินตะยุยดอลามาจโนรุชิมาเนาะถ้ามาตีดีบุษินเลยชีสองชิ้นลาเรขามาปีตัวเลยไหมตีในคู่ไปชิมาเนาะมันเป็นป้าจงมาเลยจนมาตีบุเขาได้มาละสงสารชิ้นมิวมิวรีจงนั่งเดทาบีเมจีซูตยาโกตีเรสุยโออัลลงส่งอัลลงส่งปีส่งชิ้นคริสต์โดนให้ปีส่งชิ้นกูจันโรยาชีวิสุราตียินตียาดุยกาจันโรจีซูตยามาขันขันชิ้นยัดดีชิ้นกูปิวเลี้ยงมาลงนั่งบุเอ็งอาจารย์พูดลูกาติโมเตโกสายเรียกข้างเงินหินมาเตตีขานามิอาชีตินเห็นนี้ง่าทันให้จ่ายปีโตอายารุโกติสานให้พี่ส่งอยู่ตูตปารุโกตนตีนชินหาต
ัดสวนนายโตตุรุนายอัดปีโลตัดสวนนายเดตุรีตีพยาเยจีสุเตยานายขันขันบีโรพยานกปัดดอกุขันยูเรลูเรเนาะพยานกปัดดอกุตัมพูทาเรลูเรโกยุยบีโรเอริพยานกปัดดอกุเปียนเปียวพูยันตุรุกุบาลุคาเลขันทาบาขันทาบาเนาะตูตบาโรโกตนตินชิงหาตัดสวนนายเดลูโรตัดสวนนายโตตุรุนายอัดปีโลเนาะปอลูกาเลติโมเตโกมาเรเนาะเจซูตยามาไขขันเดตูรีพยานกบัดโดตันโพทาเรตูรีตูตบาโกตนตีนายเดตูรีโกยวยปิรอตีลูรีโกบาโลเลนกบัดโดฮอปิโอพูยันตเวอัดบาตาวันปีบาแต่ชาวมรุจโนรุตมาตยานหายตมาตยานให้เจซูตยานให้บาพิพุโลตะเลมายุยมาเลี่ยวเลเวเลยาน้อไม่ยิ่งไม่ยังเป็นเจโนโรขันขันพูดเลยแต่ช่วงเจโนโรดีมาคริสต์ลูซาติขันอยู่เลยสุดแต่นี่อาพิจเจโนโรตู้เย่บงดีโกน้อตู้เย่จีซูโรเนตตู้เย่ตมาตยากุเสสันพูยันสุยนเฮงชาซอนเนบาลูลาเดเลยลูซาติขันอยู่ลาเลยแต่ช่วงชูเพเรน้อตู้พยาพิชินเนมาลาเบเนเฮงชาซอนเนลูดานีเนลาเลยเอราจังตุมาชีเดพยาเยจีซูเตยานเนตมาเตยากุจโนรุยาชีตเกโตจโนรุเลจีซูเตยานไอขันขันบีโรนอนหิงชาสวาเนกุสันดากุยาลูกุยินเปปีโรจโนรุอัตเตชินเมสุยจโนรุอัตเทมาชีเดจีซูเตยานเนตมาเตยากุลูเรียขันลามาขันยูลามาลาขันยูลาเมตุรุอัตวเลวันเมียวชินพิดเมตุรุอัตวมิงกลาพิดเมคู่คริสต์โกยงโลวันเนเรลูชิเมมาถิ่นบุเนาะเกดินชินโดยาวโลวันเนเรตูชิเมมาถิ่นบุทาวระเตยาโลวันเนเมตูชิเมมาถิ่นบุเนาะแต่จังจโนโรเอราโกจโนโรเลตูตบาสเซสันปุยันจโนโรอารอลูซาติขันยูเซียมลูรอจโนโรโกไรงาลูพิดปีพิดได้ด้วยจังจโนโรเพกันเนจโนโรกูเกเรคริสต์มันหิงชาบีโรนาคานบีโรเนาะลูซาติอตุยตาอยู่ลาตะเกตุจโนโรเลนี่สินอัตตามาญีโกโกโกญีเปชินเนเจซูตยาไนขันขันชินเนอัตเตชินเมสุยคริสต์โอเยนะคริสต์โอมาชื่อเจซูตยาเนตมาตยาฤโกลูฤกะยาชิเมสุเรทกบัตโตเนดีนี่ไตตวยนูซอชินเนยောက်ไตบอนเนพยากองจีบีบาเซอสิสิน